ချန်ညင်ဟန်အမီယာဟောင်ကောင်တောင်တက်သမားအမျိုးသမီးတဦးဟာအေဗရက်တောင်ထိပ်ကိုအမြန်ဆုံးတက်ရောက်နိုင်တဲ့အမျိုးသမီးအဖြစ်စံချိန်သစ်တင်နိုင်ခဲ့ကြောင်းမေလ28ရက်ကြာသပတေးနေ့မှာနီပေါ်အရာရှိတွေကပြောပါတယ်။အသက်44နှစ်အရွယ်ရှိချန်ဟာပေပေါင်း 2,900 ကျော်အမြင့်ရှိတဲ့အေဗရက်တောင်ထိပ်ကို25နာရီနဲ့မိနစ်50အချိန်ယူပြီးတက်ရောက်ခဲ့တာဖြစ်ကြောင်းသိရပါတယ်။ဟောင်ကောင်နိုင်ငံသူကျန်းဟာအေဗရက်တောင်ကြီးစခန်းကနေစနေနေ့မွန်းလွဲ၁နာရီမိနစ်20မှာစတင်ထွက်ခွာခဲ့ပြီးတနင်္ဂနွေနေ့မွန်းလွဲ၃နာရီ10မိနစ်မှာတောင်ထိပ်ကိုရောက်ရှိခဲ့တာဖြစ်ကြောင်းအေဗရက်တောင်ကြီးစခန်းကအစိုးရဆက်ဆံရေးအရာရှိကပြောပါတယ်။ကမ္ဘာဂင်းနစ်စံချိန်ဝင်ဖို့အတွက်တော့သက်ဆိုင်ရာဌာနတွေနဲ့ဆက်သွယ်ဆောင်ရွက်ရအောင်မှဖြစ်တယ်လို့သူကပြောပါတယ်။နီပေါ်အစိုးရကဟောင်ကောင်သူကျန်းရဲ့တောင်တက်ချိန်ကိုမှတ်သားထောက်ခံပေးနိုင်ပေမဲ့အတိအမှတ်ပြုလက်မှတ်ပေးအပ်ခြင်းမရှိဘူးလို့သိရပါတယ်။ကျန်းနဲ့သူ့ရဲ့ခရီးစဉ်စီစဉ်သူတို့ကတော့ဒီကိစ္စနဲ့ပတ်သက်ပြီးဘာမှမပြောသေးပါဘူး။အရင်ကအေရက်တောင်ကိုအမြန်ဆုံးတက်နိုင်ခဲ့တဲ့အမျိုးသမီးဟာနီပေါ်နိုင်ငံသူဖြစ်ပြီးတောင်ထိပ်ကို39နာရီ6မိနစ်နဲ့တက်ခဲ့တာဖြစ်ပါတယ်။ကျန်းဟာ2018ခုနှစ်မှာအေရက်တောင်ထိပ်ကိုရောက်အောင်တက်ခဲ့တဲ့ပထမဆုံးသောဟောင်ကောင်နိုင်ငံသူလည်းဖြစ်သလိုအခုတစ်ခေါက်ဟာအေရက်တောင်ကိုတတိယအကြိမ်မြောက်တက်ခြင်းဖြစ်ကြောင်းသိရပါတယ်။ကျောင်းဆရာမဟောင်ဖြစ်သူကျန်းကactually a kind of released and happy ဒီလိုတက်နိုင်ဖို့ကိုလွန်ခဲ့တဲ့လနှစ်ခရဲကကျမကရည်မှန်းထားတာအဲ့ဒါကိုလုံနိုင်ခဲ့ပြီဆိုတော့ပြောတာပေါ့ကျမကလေးတွေကိုအမြဲတမ်းသင်ပေးတယ်လို့ပဲမြင့်မြင့်တွင်မြင့်မြင့်ကျင်မြင့်မြင့်ကိုရောက်နိုင်ပါတယ် I think if to make the record there are 3 factors I think ခုလိုမှတ်တမ်းဝင်အောင်တက်ရတာလွယ်လားဆိုရင်အချက်၃ချက်ရှိပါတယ်1အချက်ကစိတ်အင်အား2အချက်ကအသင်းဖွဲ့ပူးပေါင်းဆောင်ရွက်မှု3ချက်ကကံတရားကျမတို့အချက်3ချက်လုံးနဲ့ပြည့်စုံခဲ့လို့ဖြစ်မှာပါခန္ဓာကိုယ်ကြံ့ခိုင်ဖို့ကလည်းအရေးကြီးပါတယ်အချက်3ချက်လုံးနဲ့ပြည့်စုံခဲ့ရင်တော့လွယ်ပါတယ်လို့ပြောခဲ့ပါတယ်နီပေါ်နိုင်ငံအစိုးရဟာအခုနှစ်တောင်တက်ရာသီအတွက်အေဗရက်တောင်တက်ရောက်ဖို့ခွင့်ပြုမိန့်ကို48ဦးအတွက်စံချိန်တင်ထုတ်ပေးခဲ့ပြီး350ကဒီနှစ်နွေရာသီမှာတောင်ထိပ်ကိုရောက်ခဲ့ပြီးကြပြီလို့ဆိုပါတယ်ကိုဗစ်ရောဂါပိုးကူးစက်မှုအများအများရှိနေခဲ့တာကြောင့်ပြီးခဲ့တဲ့တောင်တက်ရာသီမှာတော့အေဗရက်တောင်တက်ခွင့်ပိတ်ထားခဲ့ရကြောင်းသိရပါတယ်။အေဗရက်တောင်ကြီးစခန်းမှာကိုဗစ်ပိုးကူးစက်မှုခံထားရကြောင်းစစ်ဆေးတွေ့ရှိခဲ့တာကြောင့်တောင်တက်မဲ့အစီအစဉ်ကိုဖျက်သိမ်းခဲ့ရတဲ့အဖွဲ့နှဖွဲ့ရှိကြောင်းလည်းသိရပါတယ်။